အလူကရေမို့ဒီနေ့ဟိုဟာသမင်းနဲ့ဟင်းလေးเนาะဟင်းရကြတော့စက်သားဟင်းရယ်ပြောပါလဲဟိုပျော်လေးနဲ့နဲ့လေးရယ်ပြောအရင်စားခြင်းနဲ့ငပြားကြီးကျော်ငပြားနဲ့တို့စရာလေးရယ်ပါအဲ့လိုမျိုးကြောင့်လေမောလေးတကယ်မရှိတဲ့နေရာမှာလှူခြင်းလဲဆိုရတယ်အဲ့လိုမျိုးပီတီပေါ့เนาะဘာလို့လဲဆိုတော့ကိုလူတဲ့တဲ့အလူကကိုကျွေးလိုက်တဲ့တက်နှက်ကလည်းတို့တို့အရန်ကိုတန်မိုးရှိအရာလေးကိုအဲ့လိုမျိုးဒီမောလှူခြင်းလဲအဲ့ဒီနေ့ဒီနေ့ဒီလိုစီစဉ်ပေးရတဲ့တာကြီးကိုလည်းအရင်ကျေးဇူးတင်တယ်။တာကြီးလည်းကျေးဇူးတင်ပါတယ်။အလှူရှင်တွေရှိမှတာကြီးကလည်းဒီလိုလိုအပ်တဲ့သူတွေကိုလှူဒန်းပေးနိုင်မှာဆိုရဲ့အတွက်အလှူရှင်တွေကိုမျှော်လင့်ပါတယ်။ဟုတ်ဒီနေ့ကတော့ညီမကလေတခါမှမလှူဘူးတဲ့ဟာပေါ့နော်အဲဒီလိုမျိုးဒီလိုအပ်တဲ့နေရာလေးမှာပေါ့အဲ့ဒါနဲ့လှူကျင်တာနဲ့အမအေးတရာနဲ့ဆက်သွယ်ပြီးတော့လှူဖြစ်တာပါဒီဘက်တကုံစိတ်ကမ်းမျိုးတဲ့တခါမှတော့မရောက်ဘူးဟုတ်ဟာဟာကြာမယ်နော်တိုင်တကုံတိုင်ပြောရမလားတကုံစိတ်ကန်းကိုလို့ချောင်းချောင်းပြေးတာကြီးကလှူနေတာလို့အဲ့လိုလှူနေတဲ့အခါမှာဘာဖြစ်လဲဆိုတော့ဒီနေရာလေးကအဲ့နှခါသုံးခါရှိပြီးတိုင်ဟိုဘက်တွေမှာလှူနေအဲ့ဒီဟိုဘက်တွေမှာစိတ်မဆွဲကမာလေးကအာမရဲ့ဒီနေရာတော့ဒုက္ခရောက်နေရဲ့လာလှူပေးပါလို့ခုနဆိုလဲအဖွားတောင်းစားတဲ့အဖွားတွေပါရှိရလေအဲ့ဒါလေးရှိရဆိုတော့ဒီနေရာလေးကိုလာလှူပေးပြကြပါအာဒီညဆိုလူ200စာဆိုလဲအဆင်ပြေရလေဒီနေရာလေးဆိုတော့အဲ့ဒါကြောင့်မို့လို့အာဟိုဥစားရေမောကဟိုအေးမိုးနဲ့ဆက်သွဲပြီးတော့အဲ့ဒါတာကြီးစီကိုဆက်သွဲလာတဲ့အခါမှာအော်လုပေးမှာပေါ့တမီးရဲ့ဆိုတော့အဲ့ဒါနဲ့လုပေးလိုက်တာပါခုနကတော့ live ကပြတ်သွားတယ်လေနေရာလေးလေးပြောပေးပါနေရာလေးတကုံးစိတ်ကန်း89ရက်ွက်ဒီဟာလေးကဟိုယူဇနာလမ်းမပေါ်ကနေလာတယ်ဆိုလို့ရှိရင်စိတ်ကြိုက်မုတ်ဈေးတန်းရဲ့နောက်လမ်းလေးပေါ့နော်ဘေးဘေးလမ်းလေးအာစိတ်တိုင်းကြိုက်စိတ်တိုင်းကြိုက်ဟုတ်ရမုံပြောပေးပါအောင်ဒီနေရာလေးကိုသူခက်ခက်ခက်ခဲလဲသူ့မှာမနှဲချပါဘူးဗျာဒီကတခါမှမရောက်ဘူးတင်ဟုတ်ပါဟုတ်တာပါအဲ့ဒါပထမဆုံးအတိုင်းနဲ့ဒီလိုလှူခွင့်ရတဲ့အတွက်ဟိုအရင်လဲပြောတယ်နောက်လဲဒီထက်ထူချင်သေးရဲ့လှူပါသမီးလေးအဲ့မို့ဒီနေ့ဟိုဟာသမင်းနဲ့ဟင်းလေးနော်ဟင်းရကြတော့စက်သားဟင်းရယ်ပြောပါလဲဟိုပျော်လေးနဲ့နှက်လေးရယ်ပြောအရင်စားခြင်းနဲ့ငပြားကြီးကျော်ငပြားနဲ့တို့စရာလေးရယ်ပါအဲ့လိုမျိုးကြောင့်လေမောလေတကယ်မရှိတဲ့နေရာမှာလှူခြင်းလဲဆိုရတယ်အဲ့လိုမျိုးပီတီပေါ့နော်ဘာလို့လဲဆိုတော့ကိုလူတဲ့တဲ့အလူကကိုကျွေးလိုက်တဲ့တက်နှက်ကလည်းတို့တို့အရန်ကိုတန်မိုးရှိအရာလေးကိုအဲ့လိုမျိုးဒီမောလှူခြင်းလဲဟာဒီနေ့ဒီလိုစီစဉ်ပေးရတဲ့တာကြီးကိုလည်းအရင်ကျေးဇူးတင်တယ်တာကြီးလည်းကျေးဇူးတင်ပါတယ်အလှရှင်တွေရှိမှတာကြီးကလည်းဒီလိုလိုအပ်တဲ့သူတွေကိုလှူဒန်းပေးနိုင်မှာဆိုရဲ့အတွက်အလှရှင်တွေကိုမျှော်လင့်ပါတယ်အဲ့ဒီလာယူတဲ့သူတွေကလေနေဘူးဘူးမိုးရွာရဘွက်ထထသူတို့တွေထမင်းတလုံးစားရဖို့အတွက်လာယူကြတယ်ကွာခုနဆိုလေအလှရှင်အခြားအလှရှင်တယောက်ကဆန်သုံးသိန်းမိုးလှူပေးပါဆိုတော့ဒီလိုမျိုးအားလုံးအင်ဂျီ80 80လောက်ရှိရဲ့ဟာမှာတအိမ်ကိုဆန်လေးလုံးပေါ့ဆန်လေးလုံးဆိုလဲတမနက်စာရရပေါ့နော်အဲ့လိုမျိုးလေးရအောင်စီစဉ်ပေးရတယ်လှူပေးရတယ်အာခက်ခဲရတော့နည်းနည်းတော့ရှိရပေါ့နော်နေရာတကာမှာတချို့တွေကလည်းတည်ရင်ပလာစံလေးလုံးလုံးနဲ့လှုပ်ရှုပ်တဲ့တားမစီချင်မှုတွေလည်းရှိကြတယ်ပေါ့တချို့တွေကြောင့်လည်းလာလူပေးလို့ကိုကျေးဇူးတင်ပါတယ်စုတွေတောင်းပေါ့ကို့မှာလည်းတစ်နေ့တစ်ချိန်ထဲမှာ feeling ကအမျိုးမျိုးဟိုဘယ်လိုခေါ်မလဲဆိုတော့လေဟိုစိတ်ရှုပ်တာတွေရောတည်ရမလားဟိုဟာပြီးလို့ရှင်မိုးရွာမှာကြောက်ရတာတွေရောအပြီးတဲ့ခါကျတော့ဒီမှာသူတို့တွေကလည်းကျမအကြောင်းသွားမှာမလို့ကျမကဘာဖြစ်မှာမလို့ဟာအဲ့ဒါလည်းခဏနေပါဦးတန်းဒီကြားတဲ့ဟိုအလှရှင်တာကြီးရဲ့ဒါပါမီဖြစ်ပဲများလေးဆိုညီမလေးလေဒဲအိုးလေးတွေလေဒဲအိုးလေးတွေလှူလိုက်တယ်အဲ့တော့လှူလိုက်ကြဆိုတကယ်မရှိတဲ့လူတွေကိုပေးမယ်ဆိုတော့အကုန်လုံးမရှိဘူးပြစ်သွားတော့အဲ့တော့ဆိုကို့ပါလဲသိတယ်မလားပါတာကကွယ်ဒဲအိုးကဘလောက်လဲ20 30လောက်ပဲပါတယ်ကွယ်ကိုကတကယ်မရှိတဲ့သူယူပါဆိုတော့အကုန်မရှိတဲ့သူတွေဖြစ်သွားတော့တာကြီးလည်းသိညက်သွားအဲ့ဒါကအဲ့ဒါကြောင့်မလို့ဝိုင်းဝင်းပြီးတော့လှုပ်ပေးကြတဲ့လူတွေရယ်ဝိုင်းဝင်းပြီးတော့နောက်လာလွယ်ဝေးပါဦးเนาะဒါ first time ပထမဆုံးချိန်လာဝေးဘူးလားဆိုတော့လေသူတို့တွေကလည်းလေ
တခါမှမရဘူးလေမရဘူးဆိုတော့အဲ့တခါမှမဝေဘူးတဲ့နေရာဆိုတော့နည်းနည်းလေးတော့အဲ့လိုအခက်ခဲလေးတော့ရှိရဲ့တချို့ကအဲ့လိုတမ်းမစီစီခြင်းညာတို့မတ်ဦးတွေအရင်မှတ်ခြင်းကြတာလို့ဒီနေရာလေးဆိုရင်တခါဘူးမှလာပြီးတော့မဝေဘူးတဲ့နေရာလေးအမှန်တိုင်းပြောပြရင်ခက်ခဲတဲ့သူတွေကတော့အဲ့လိုမျိုးပေါ့လေအာဒီရက်ွက်တွေမှာလည်းခက်ခဲတဲ့သူတွေအများကြီးရှိရပဲဒီလိုအဆုံအဖျားမှာလည်းခက်ခဲတဲ့သူတွေအများကြီးရှိရပဲပေါ့နော်ဒါပေမဲ့အဲ့လိုခက်ခဲတဲ့သူရှိတဲ့နေရာကိုရအောင်ရှာပြီးတော့တာကြီးကလှူပေးရတာပေါ့နော်အဲ့လိုလှူခွင့်ရအောင်ဒီလိုလှူဒန်းပေးတဲ့မွေးနေ့ကိုအကြောင်းပြုဘာပဲဖြစ်ဖြစ်ပေါ့ကိုယ့်ရဲ့မွေးနေ့ပဲဖြစ်ဖြစ်ကိုမိဘမွေးနေ့ပဲဖြစ်ဖြစ်အဲတချို့လည်း anniversary ဖြစ်ဖြစ်အဲ့လိုဟာကိုအကြောင်းပြုပြီးတော့အကြောင်းမျိုးမျိုးပြပြီးလှူဒန်းပေးကြတဲ့အလှူရှင်တွေလည်းကျေးဇူးတကယ်ကိုကျေးဇူးတင်ပါတယ်အဲ့တော့အဲဒီလိုနေရာတွေကျတော့တာကြီးကျတော့ဒီလိုမျိုးနေရာတွေသွားနေကြဆိုတော့နေရာကအေးဆေးပဲအဲ့တော့ဒီအခုမှရောက်ခွေးရဲ့လူတွေကျတော့လည်းခက်ခဲမယ်ဆိုတာသိပါတယ်အဲ့တော့ဟိုဘယ်လိုခေါ်မလဲဒီလိုနေရာတွေကိုအထီးကိုလည်းလာပြီးတော့လှူဒန်းပေးကြတဲ့အလှူရှင်တွေလည်းကျေးဇူးတင်တယ်လာပြီးသတင်းယူပေးတဲ့မီဒီယာတွေလည်းကျေးဇူးတင်ပါတယ်လို့ကျွန်တော်လည်းပြောပေးပါအားမော်လည်းဒီနေ့လိုလှူခွင့်ရတဲ့အတွက်အရင်လည်းပီတိဖြစ်ပါတယ်ဒါအမနဲ့လည်းပထမဆုံးစုံခွင့်ရတယ်ပြီးတော့အမဒီနေ့စီစဉ်ပေးရတဲ့အတွက်အစိအစရအတွက်ကျေးဇူးအများကြီးတင်ပါတယ်နောက်ထပ်လည်းလှူခြင်းပါသေးရဲ့လို့ဥပါသမီးရဲ့အမရဲ့ပေးရဆုံးရလည်းအများကြီးပြပါစေ